ရခိုင်ပြည်စင်းမျက်နှာမှာတော့ရခိုင်တပ်တော် AA ကပြီးခဲ့တဲ့အပတ်ထဲမှာပုံနေကျွန်းနဲ့ရံရဲမျိုးနယ်တဲကအစ်ကောင်စီရဲ့တပ်စခန်းတွေကိုအပီးတက်သိမ်းပိုက်ခဲ့ကြပါတယ် ပုံနှကြုံးမှာနောက်ဆုံးကြန်နေတဲ့ခမရ993တက်စခန်းကိုမတ်လ4ရက်နေ့ကအပြီးတတ်တင်ပိုက်ခဲ့ပါရယ်ပုံနှကြုံးမျိုးနဲ့အတွင်းတိုက်ပွဲတွေတဲမှာတော့ခမရ993တက်ရင်ကဘျူဟာမူဘုံမူကြီးမျိုးမင်းကိုကို DSA အပတ်စဉ်60ရက်ခလာရ938တက်ရင်မူဒုဘုံမူကြီးဖြိုးသူအောင်ခမရ993ကဘုံမူစောထွေးရုံးနဲ့အတူစစ်ကောင်စီတက်ဖို့ဝင်မြောက်များစွာကိုလည်းအသေးဖန်းစီရာမိခဲ့တယ်လို့ AA ကထုတ်ပြန်ပါရယ် မတ်လ9ရက်နေ့မှာတော့ရံပြဲမြို့နယ်ထဲမှာရှိတဲ့စစ်ကောင်စီတပ်စခန်းတွေအလုံးကိုသိမ်းပိုက်နိုင်ခဲ့ပြီလို့ AA ကကြေညာနိုင်ခဲ့ပါတယ်ရခိုင်ပြည်ယတိတောင်ဘူဒီတောင်နဲ့မောင်တော်မြို့နယ်တွေထဲမှာရှိတဲ့စစ်ကောင်စီရဲ့လက်ကျန်စခန်းတွေကိုရခိုင်တပ်တော် AA ကဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေတယ်လို့လည်းထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်